ဒီမှာအသေးခွဲနေလူရောရှိလားရှိပါဘူးမရှိဘူးလားဟောမရှိရလူတွေလက်ထောင်အသေးခွဲလူမရှိဘူးဟောအသေးခွဲလူရှိလားအသေးခွဲလူတွေကကျွန်တော်နဲ့တွဲနေစစ်ချင်းပြောင်းလာတော့ခုနမဟုတ်ဘူးโอเคအခုဒီတစ်ခေါက်မှာတော့အယောင်စိုးနေဆိုတဲ့ချင်းကိုကျွန်တော်ရဲ့ချစ်ရတဲ့မောင်နဲ့အတူတူဆိုမှဖြစ်ပါတယ်ဒီမမစပယ်ပြိုကိုကျွန်တော်ဒီညနေပြီးဖိတ်ခေါ်ပါတယ်ခင်ဗျာအယောင်စိုးနေတော့သိလားသိပါရဲ့ဆရာဗျာရမ်းပြည့်နေတော့ကလေးနဲ့မနီးဘူးချင်းဒုက္ခပုံခဲလိုက်ဒီအားနေတာပန်ရညာနော်မဟုတ်ပါဘူးဒီနေ့ရောမောင်ကန်ဒီနေ့ဝါနာဆိုမယ်နော်ဒီလိုဆိုမယ်မာရတဲ့မမကလည်းမမအဆိုးနေတာဟုတ်တယ်တန်ကြိုးမင်းဒုမမနဲ့ဒုမမကိုတန်တယ်အမတို့အချင်းကိုပေါ်မှာနော်နောက်ကြရင်အားလုံးတစ်ချက်တော့ရတယ်ဟုတ်ပါလေရေးသားရှိပါတယ်ခရင်မှာအဲ့ဒါလူကြီးရနော်အားလုံးလူလိုက်ပြေးပြီးပါအောင်ဒီလိုပဲဟာပြေးမယ်အချင်းကမင်းဝါကြတယ်အားလုံးပုံလေးဒီစုနိုင်နေကြတယ်နော်ဒီစုနိုင်နေကြတယ်နော်ဒီစုနိုင်နေကြတယ်ပါတွေ့လားအချိန်သားနဲ့
ဘယ်တော့မှငါမရိုးခဲ့ဘူးနေနေငါရဲ့ချစ်ကိုအားစုလို့ပြီးတဲ့ချိုးခဲ့သူဒီမင်းနောက်ကိုရောက်ပြီးတော့စပီဒိုးတဲ့သူဒီချင်းနဲ့ချင်းပြကတဲ့ငါဒီရငါကြီးမအားပြီးဆုံးပြီးတော့မှငါကြီးရဒီလိုတော့ကြာလာတယ်ငါတို့ကြာလာစီထားလာဘဝရဲ့သူ့ဝင်ကြီးဒီလိုတော့မပြီးတာမပြီးပါရဲ့ရေကသူ့အလို့တော့ကြာလာတယ်သူတော့တစ်ချက်လာတဲ့ခုတော့ကိုရပါတယ်နေနာပြေလို့နဲ့နောက်တော့ကိုတားတော့ဒီငါကိုချစ်တယ်ပြောတကယ်တော့ကြာရစေကြောင့်လေကြောင့်ပါကြောင့်မျိုးနဲ့ကျမှုတူတဲ့ကသားတွေငါ့ကိုငါဒီစေးမထူနဲ့ဒီပေါ်မှာလေးကြီးတော့ကိုဆိုနေစိတ်နဲ့နေကြည့်ခိုင်းတယ်ဒီပေါ်မှာလေးကြီးတော့တင်လာမှာအားချသွားနိုင်ခဲ့တာရာရကောင်းတော့ငါမင်းချောင်းမရတော့နေပါလေနေတော့စိတ်ရှိလိုက်ဒီရတော့ငါကြောင့်တဲ့အိမ်မှာနေလို့ရှိငါကြောင့်တော့မှလည်းမရှိသာနာမှုရှိစိတ်ရငါကိုကြောက်လို့အိမ်မှာပြတဲ့ဖန်တီလို့ရှောင်းစိုးနေတော့ငါလာယူတတ်ချင်ခဲ့ရ ရေကငါကိုငါဒီစလေးမင်းနာချင်ဘူးလေမင်းမဲနဲ့ယူရနဲ့မင်းစကားတွေချူတယ်လက်ချက်တစ်ခုကိုမသိတဲ့ချင်းနာချင်ဘူးလေမတော်လေးရဲ့နာကအရှင်းသားချင်ဘူးလေမစင်းသားချင်ဘူးလေငါပြန်တော့တဲ့သူချထားလေဒီကြောင့်နေချားရလို့ငါရဲ့နားတွေပူနေတော့လေပြေတော့ကဖေးနေလောကလုံးနဲ့ကြည်ရတဲ့တရားမှုတိုင်းမှာတဲ့တရားမဲ့လို့ဒီကမားနေဒီရမိုးရဲ့ကြာရောက်တော့မှစားဝင်လို့ဒီနေ့မတော့ရောက်တော့လေတဲ့နေကကြောင်းရင်လို့မမတော့ခုကြည့်ကြည့်လို့နေနေတဲ့ဝင်အောင်ချင်လို့ငါကနေကညနေကြရဲ့ကားဝင်လို့ဒီလိုငါမှစဉ်းစားကြည့်လို့ပါလေတော့ဘုစိတ်ချနေကပြီးသူ့လိုမှဖြစ်သူ့ဘဝတော့ကြီးကားလို့စဉ်းစားပြီးသူ့လိုများဖြစ်သိကြဖို့ကောင်းနေတယ်